အားလုံးပဲမင်္ဂလာပါချင်းစုံရဲ့ IT Knowledge Sharing ကနေပြန်လဲကြိုဆိုလိုက်ပါရခင်ဗျာဒီကနေ့ကျွန်တော်ပြန်လဲမြေဝေပေးသွားမယ်ကြောင်းရကတော့ VPN ကာလမှာ Facebook account တွေမဖွင့်တတ်သူများအတွက်အလွယ်ကိုဆုံးဖွင့်နေလေးဖြစ်ပါတယ် Facebook account အတိဖွင့်နေဟာအရင်ကတင်ပြခဲ့ပို့ပေးမယ်နားမလည်သေးတဲ့သူတွေအတွက်အလွယ်ကူဆုံးအချင်းဆုံးဖြစ်အောင်ဗီဒီယိုတင်တဲ့ပြန်လည်မျှဝေပေးခြင်းဖြစ်ပါရခင်ဗျာ။ Okay ကျွန်တော်ဗီဒီယိုလေးမစားသေးခင်နှိပြင်ငယ်ပို့သူတွေကိုမြဲဆက်လက်ကြည့်ဆုံးနေရချစ်စင်ချင်တဲ့ကို subscribe နေပြီးဖို့တောင်းဆိုချင်ပါခင်ဗျာ။ဟုတ်ပြီကျွန်တော်တို့ Facebook account တစ်ဖွင့်ရတဲ့အတွက်ဘာတွေလိုအပ်လဲဆိုရင်မိတ်ဆွေတို့မှာ Gmail account အတစ်ဆက်ဆက်ရဲ့ Opera Mini Browser ဆိုဝါနဲ့ဒီလီလုံး VPN ဆော့ဝါတို့စစ်ထားဖို့လိုအပ်ပါတယ်ခင်ဗျာတကယ်လို့မိတ်ဆွေက Gmail account တွေမဖွင့်တတ်သေးဘူးဆိုရင်တော့ Gmail account တွေအလွယ်ကူဆုံးဖွင့်နေကိုပါဗီဒီယိုရဲ့ description မှာ link ချပေးထားပါတယ်ခင်ဗျာ Okay ကျွန်တော်ဗီဒီယိုဆက်ပါပြီမိတ်ဆွေတို့ Facebook account တွေဖွင့်ရတဲ့အရင်ဆုံး Opera Mini Browser ဆော့ဝါတွေကိုဝင်လိုက်ပါပြီးတော့ Facebook website ကိုဝင်ရင်Facebook icon ပုံလေးကိုနှိပ်လိုက်ပါ ဒီညမှာမိတ်ဆွေတို့ VPN ဖွင့်ပေးဖို့မလိုသေးပါဘူး Okay မိတ်ဆွေတို့ Facebook website ထဲကိုရောက်ပြီးသွားပြီဆိုရင် create new account ဆိုတဲ့နေရာကိုနှိပ်ပြရမှာဖြစ်ပါတယ်အခုကျွန်တော်ပြထားတဲ့နေရာကတော့ Facebook account နာမည်ထည့်ရရမယ်နေရာဖြစ်ပါတယ်မစ္စတူရဲ့နာမည်ကိုရေးပြီးတော့ပြီဆိုရင် next ကိုနှိပ်လိုက်ပါ Okay ဒီနေရာကတော့မွေနေဖြည့်ပြရမယ်နေရာဖြစ်ပါတယ်မစ္စတူရဲ့မွေနေကိုအမှန်ကန်ဖြည့်ပြပါဟုတ်ပြီဒီနေရာကတော့ဖုန်းနံပါတ်ထည့်ရမယ့်နေရာဖြစ်ပါတယ်ကျွန်တော်တို့ Gmail account နဲ့ချိဆက်ရမှာဖြစ်တာကြောင့်အောက်က sign up using email address ကိုနှိပ်ပြီးတော့မစ်ဆွေရဲ့ Gmail address ကိုဖြည့်လိုက်ပါ Gmail address ဖြည့်ပြီးတော့ပြီဆိုရင် next ကိုနှိပ်လိုက်ပါအခုဒီနေရာကတော့ Facebook အသုံးပြုရမယ့်သူဟာယောက်ျားလားမိန်းကလေးလားရွေးခဲချင်းဖြစ်ပါတယ်ခင်ဗျာမိန်းကလေးဆိုရင် female ကိုရွေးပြရမှာဖြစ်ပြီးတော့ယောက်ျားဆိုရင် male ကိုရွေးပြလိုက်ပါရွေးပြတော့ပြီဆိုရင် next ကိုနှိပ်လိုက်ပါ Okay ကျွန်တော်တို့ password စကားဝါရေးရမယ့်နေရာကိုရောက်ပါပြီခင်ဗျာမိတ်ဆွေထားမယ့်စကားလုံးကအနည်းဆုံး၄လုံးဖိရပါမယ် password ထားပြီးတော့ပြီဆိုရင် sign up ကိုနှိပ်လိုက်ပါsign up ကိုနှိပ်ပြီးတော့အခုလိုမျိုးနဲ့ရွေးခဲလာခဲ့ရင် no create new account ဆိုတာကိုရွေးပြရမှာဖြစ်ပါတယ် Okay ကျွန်တော်တို့ Facebook account တစ်ဖွင့်တာနောက်ဆုံးအဆင့်ကိုရောက်ပါပြီ Facebook နဲ့ချိဆက်ကြောင်း Gmail inbox ထဲကို attribute code ပို့လာမှာဖြစ်ပြီး Gmail inbox ထဲက code number ကိုဒီနေရာမှာရေးပြရမှာဖြစ်ပါတယ်information ကိုရယူရင် gmail inbox ထဲကိုဝင်လိုက်ပါဟုတ်ပြီဒီနေရာမှာအပေါ်ဆုံးကဟာဒီ facebook ကပို့လာတဲ့ confirmation code ဖြစ်ပါတယ်အဲ့ code ကို copy လုပ်ပြီးတော့ facebook website ထဲကို paste တွက်ချက်ရမှာဖြစ်ပါတယ်ဒီနေရာမှာပေးချပေးတော့ပြီဆိုရင် confirm ကိုနှိပ်လိုက်ပါဒါကတော့ profile ဓာတ်ပုံထည့်မဲ့နေရာပါကျွန်တော်မထည့်ပြတော့ပါဘူး next ပဲနှိပ်ပါမယ် Okay ကျွန်တော်တို့ Facebook account တစ်ဖွင့်တာ account တစ်ခုတော့ open တော့ပါပြီမိတ်ဆွေတို့မထားရမှာကဒီနေ့မှာလူစင်ကားရောက်အထက် add friend မလုပ်ဖို့လိုပါတယ် Facebook account တစ်ဖြစ်နေတာကြောင့် account လောက်ကျန်နေလို့ဖြစ်ပါတယ်
ဟုတ်ပြီအခုကျွန်တော်တို့ဖွင့်ထားခဲ့တဲ့ Facebook account တင်ဟာ Facebook account server ထဲကို login ဝင်ကြည့်ပါမယ်နော်ဒီတော့မစ်ဆွေတို့မှတ်ထားချက်တစ်ခုကျပါသေးတယ်ကျွန်တော်တို့ Facebook login ဝင်ဖို့ဆိုရင်အချက် VPN ကိုအသုံးမပြုရပါဘူးတီလီလုံး VPN server ကိုပဲအသုံးပြုကြပါဘာဖြစ်လို့အချက် VPN တွေကိုအသုံးမပြုစီချင်တာလဲဆိုရင်တော့နိုင်ငံကျော်ခွာပြီးတုံးနေမှာဖြစ်လို့ရယ် Facebook account တည်ဖြစ်နေတာကြောင့်ရယ် security check လို့ပါလို့ဒေါ်လာမှာဖြစ်ပါတယ်ဒါကြောင့် error အကင်းဆုံးဖြစ်အောင်တီလီလုံး VPN server ကိုပဲအသုံးပြုကြပါလို့အကြံပေးချင်ပါတယ်ခင်ဗျာကျွန်တော်တို့ Facebook account ဖြည့်ရတာအောင်မြင်သွားပါပြီ။ဆိုတော့ကျွန်တော်ရဲ့ဗီဒီယိုကိုဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါမယ်။အားလုံးပဲအဆင်ပြေစွာဖွင့်နိုင်မယ်လို့မျှော်လင့်ပါရခင်ဗျာ။